Like and subscribe love for me now, no? ပရိသတ်များအားလုံးပဲမင်္ဂလာပါရှင်စတာချက်နေမွေးနေ့ဆိုတောင်အစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ဩဂတ်လ၁၈ရက်နေ့ကတော့ SM Entertainment မှာအသက်ရှင်တကနေ၃၂အရွယ်အထိထွေးနေဆင်းခဲ့ပြီးတော့အကဘိုင်းကိုအဓိကလေ့ကျင့်ခဲ့ပါတယ်အသက်၃၂အရွယ်နဲ့ကိုရီးယားရဲ့အသက်အငယ်ဆုံးရပ်ပါလေးဖြစ်ခဲ့ပြီးတော့၂၀၀၆မှာတော့ဖြစ်ပန်းအဖွဲ့နဲ့စတင်ပွဲဥထွက်ခဲ့ပါတယ်ဖြစ်ပန်းအဖွဲ့ဟာ ဒီဘွားရဲ့အပိုင်းမှာလည်းအရန်ကိုအောင်မြင်ခဲ့ပြီးတော့၂၀၁၂ထဲကမိသားစုအတွက်ဟိုတယ်တစ်ခုတည်ဆောက်ပေးခဲ့ပြီးတော့လက်ရှိအဆိုပါဟိုတယ်ကိုတော့ GD ရဲ့မိသားစုဝင်တွေကတာဝန်ယူပေးထားတာဖြစ်ပါတယ်။အဲဒီလိုကျိုးမှာဆိုလို့ရှိရင်လည်းမွန်ဆန်ကဖေးဆိုတဲ့ကော်ဖီဆိုင်တစ်ဆိုင်ကိုဖွင့်ထားပါသေးတယ်။၂၀၁၀ခုမှာလည်းအန်တိုက်တဲ့2017ဆိုတဲ့ဒုတိယမြောက်ကော်ဖီဆိုင်ကိ
Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday, Wajidiye. ဆယ်လုံးရအနည်းပညာရှင်တယောက်လည်းဖြစ်တယ်လို့လက်ရှိအချိန်အထိစေတောတလေးတအူးလို့လူပြိုနေစေဖြစ်တဲ့ဂျီဒီတယောက်ဒီနေ့မွေးရကစပြီးရောလက်ရှိအောင်မြင်မှုတွေကိုတတ်ဆုံးတိုင်ဆက်လက်ထင်ထင်နိုင်ပါစေလို့စတာချန်နယ်ကနေပြောဆိုမှုကောင်းတောင်းပေးလိုက်ပါတယ်ပရိသတ်တို့ကကိုချစ်ခင်ရရဲ့မိသားစုတငယ်ချင်းပိတ်ဆို့ရဲ့အတွက်မွေးနေ့စုံဝန်လိုင်းပေးဖို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည်နေရ
mo cha wo ko le prayat di a ngaw ko mit ta hai khan chin ma ya shin di ni ma cha yauk de mwe ni shin ni a long me di ni mwe ni ka sa pi yo sa yi chan da chin ko yi chan ma chin ne pye song pi yo mwe ni dai ko pyo shwin swa ne phyat tan nai ma se lo star chin ne ka ni pi yo su mo kaung taung pi lai ya ma ya shin bye bye